နိုင်ငံတော်အစိုးရရဲ့ဆောင်ရွက်ချက်တွေနဲ့ပတ်သက်ပြီးမြစည်းမမီဒီယာကတင်ဆက်နေတဲ့နေ့စဉ်သတင်းတွေကို SMS ကနေဖတ်ရှုနိုင်ပါပြီ။ Telino Sync အသုံးပြုသူတွေအတွက် 6611 ကို Genius On လို့ပေးပို့ရယူလိုက်ပါ။ရဲ့ကြကမ္မကြမှာဖြစ်ပြီးခီးစစ်စလောက်ဒေတာများလေ့လာနေကြတွေကိုပြည်သူပြည်ပပြည်သူများပို့လို့ပေါ့လေဒါကတင်ပြအပ်ပါတယ်ရှင်အားလုံးမင်္ဂလာပါဗျာဒီနေ့ဒီမှာပြောတဲ့ဂျန်တီတူတဲ့နာဂါလန်ရန်လေးဇဂါ MBTTR 7290ကမ္ဘောဒီးယားကလာလို့ပြောလာကြပါတယ်ကျွန်တော်ဒရိုက်တာဒီဇိုင်းဆိုတော့ကတိုက်သောအဖွဲ့ဝင်ကြီးများတွတ်တော်ကူကြများ MHDR 7ကမ္ဘောဖွဲ့များသစ္စာကဏ္ဍဆိုင်ရာများမူရမြို့သူမျိုးသားတွေတယောက်လာသူအားလုံးစိတ်ချတာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံပါကြသောကုသပရမလူဘုဆက်တာသူ့မှာတော်ပါတယ်ဒရိုက်တာဒီဇိုင်းကအားလုံးသိကြတဲ့တိုင်းတိုက်ဒီဇိုင်းတွေမှာအရင်အခြေဆုံးတိုင်းပြပြီးတော့တနိုင်ရောင်းတဲ့ရှင်ပြောမယ်ဆိုရင်ကျွန်တော်တို့လည်းကျေးဇူးတင်ပါတယ်ရှားတင်နိုင်ဖြစ်ပါတယ်ချမ်းမြေ့တဲ့ဖြစ်ပါတယ်ကျွန်တော်ကဒုတိယအနိုင်ငံလို့မှဒုတိယအချက်ပြောင်းလို့ဖြစ်ပါတယ်ထို့သူပဲတိုင်းသားလူမျိုးပေါင်းစုံခြေလက်မျိုးပြလူသားသားမျိုးပြုံးစုံရိုးရာရင်းမှုရဲ့ရိုးစုံရှိတဲ့ခြင်းသူရှားတင်ရှားလာတဲ့လူသားသမိုင်းအဲ့လိုပုံမှန်ဆိုဟဲ့လေးမှရှိပါတယ်ရင်းချင်းမှုဝင်နေတဲ့ကြက်ရှိနေတဲ့ဒေသများစွာရှိနေတာကြောင့်သခိုင်းတဲ့အစိုးရဝင်နေတဲ့ကြီးကျော်လူကကွန်ပျူတာနဲ့အရေးကြီးမှုဝါဒတရားဖြစ်ကျေးဇူးချမ်းသာပေါ်တယ်ပေါ်ဆောင်နေပါလေဒါနဲ့ကလည်းကိုရအောင်ပေါ်ပေါ်ပေါ်နေနိုင်လို့ကိုယ်တက်တာတော့